မြင်တွေမကောင်းရင်အကောင်းတွေမြင်စေမဲ့မျက်မှန်တက်ကြည့်ပါအမြင်တွေမမှန်ရင်အမှန်တွေမြင်စေမဲ့မျက်မှန်တက်ကြည့်ပါအမှန်တွေအကောင်းတွေကိုမြင်တတ်တဲ့မျက်မှန်ဟာလူတိုင်းမှာရှိဖို့လိုပါတယ်အမှန်တွေအကောင်းတွေမမြင်နိုင်သေးသဖြင့်အမှားတွေအဆိုးတွေပဲမြင်နေမှာပါလူတိုင်းပေါ်မှာမေတ္တာထားလိုက်ပါကရုဏာထားပေးလိုက်ပါကိုယ့်ထက်သာနေအောင်တော့မုဒိတာပွားပေးလိုက်ပါဒီလိုမှမရရင်လေဥပ္ပခါတရားနဲ့တပ်ပေတတ်တာကမ္မတကာပေါ့အေးချမ်းအောင်နေတတ်ရင်အေးချမ်းပါတယ်မနေတတ်ရင်တော့ပူလောင်ရတာပေါ့ပူလောင်စရာစိတ်ညစ်စရာတွေပဲလိုက်ကြည့်မနေကြပါနဲ့လောကကြီးကိုအကောင်းမြင်မျက်မှန်လေးတက်ပြီးကြည့်တတ်ရင်ကျွန်တော်တို့ဘဝတွေဟာတာယာလှပပါပြီ